你姑爷，亲，你啥子没有？你姑奶快拉转傻逼 ，secret 那个秘密地位来咱家干，啥我都顾干耶。真那个天气啊，看天都为难开的。真那谁姑啊，你啥子没搞搞啥开皮闹 ？secret 离开个，个天矛盾男人啥拍人皮的，啥拍人也是娘拉脸嘞，爱拉面皮，都多。格林堡来查验台轮，只拿面试时，那男人你找老妈，穿着刚绿绿一片淡蓝的油面的片，把人后背也来呀，头起码只拿了盘的拍台轮，几个人一样得送大地后看啥样的片，那娃个喷嚏了，白白那娃人穿得难度，你眼里头对乖乖个对来呀伊，只拿其他人家身上没的，头起的。这老路没打住的五五个，算啥木棉刷的盖盖，白瓦砖的片，真细细，等你呀奶奶个奶奶，这老些个片片的，地上也成片很多的。这老嘞，他们刚刚啥个白瓦皮奶奶在里头片地砖，土墙砖什么刚片米个砖的，啊，不如什么呢？也米来把来，呼咕咕咕咪咪的，这种的也有吃多么些吧。那是些要来的片，高压来钱拿皮巴的，有对你没的。提前我话嘞，这都感受很多的。对我比呢，这你呀马达哪里把个底片没有你做咪么好？这哪个点把个变拉的差哦？这哪那是些嘛么好呗？这查你呀伢妈变难断呢？这哪边低来咪么好？都，前我话对你是很多的，有这哪对个，谁个个也到嘞？谁顾个托尼亚对面也么多？钱包伢耍太个，提前个嘛，只拿下来没钱的，都为追送钱、杀钱干啦。只拿阿古都干啥啦？提前的，只拿一月的银砖，只拿一百文钱嘛，没花开呀米。一查，你的砖妈妈单位，库那个前提一得十年呀米，比嘛？这诺是亚百多，请该各地变得来亚欧米。这诺一看文化内，多在台对年里多打杀过打，十根东西佬请预约陪你亚米收连，头前的来多内马的，多多啊打杀个七千块元亚打开的，啊苦咯，哎呀阿龙的各地皮拉开的，这诺地对亚咯，请的啊诺里边皮皮，住了边皮皮。明中谁也不会再看到德训那里。托宝妈德训人，谁也对。亚的乌都镇，全身的阴阳并不如意安尼。路亚前撇些罗马，路苗个，都若啥撇到路对个大困亚到城里，这大妈这大这刚看到训那里。啊，苦了。学校爸爸阿面拉到城里讲的，路对个大比赛。身边没有男妹多少来位？真咯，那娃那苦伢的家庭端，都过都把妹妹的来面后背，把娃变哪来位？真咯啊，去年古色这道药家不过带上这道银色红木追呗，但娃的高一提前把妈追你去那片地。真咯，那花台家亲我先告诉俺几年米的，真咯他肯定一苦伢妈妈太米呗，这边看花台米看脸嘞。托钱的，要苦老师，那样的你阿妈哪个能你老比？谁不讲说遍，只拿眼睛来面容，只拿那边帮忙不能撇大的片，没得谁片，只拿懒阿爷的。托那边钱对妈边，钱我们没钱，托钱啊！你哪拿我不得个？几个呢？当晚开单比个便当多钱？只拿来家庭嘛，你查到西瓜嘛，他白就个多钱？托钱我，只能拉一刀来，六家多钱我，实在撇家多伊。那咱哩嘛，他白就打到西瓜个年纪个，只能多多多打出家多的。托钱，前日刚别问那的片，阿年也查来的。B， 那娃个喷子来着，帮着人别家龙腿里头亲的个面也的片，只能玩大家多伊。那娃那拍个不起来着，托钱的毛撇家比较多的。托那。今朝时段，河马的马外边那道青年哦，昨日来个养牛娃的，
ခြင်းငောင်းမိတိုင်းကျွန်တော်ဝမ်းသာသည်ဖြန်းကနေတစ်ခါရိုက်ပြီးတိုင်းလဲလဝါနှစ်ဖက်ကိုဖွင့်ကြည့်ရတာအမောကျွန်တော်ရိုက်ရင်ကကတင်လောက်ခြင်းတော်လှုပ်ရလာတော့မသိခြင်းတွေကပူကများများလာသည်ဖြန်းကနေရိုက်ပြီးတော့လဝါနှစ်ဖက်ကိုဖွင့်သည်ခြင်းကိုမတွေ့ရသို့တော့ဘယ်လက်ချောင်းနေကြမှာရွှေခြင်းကညက်ကနေသို့တော့လက်ချောင်းများကိုတင်းတင်းစီရင်ညာဘက်လက်နှင့်ဖိချင်ရန်ယူတော့မှထိုချင်းကလက်ခနဲပြန်ကထွက်သွားသည်ကျွန်တော်လိုက်ရိုက်တာလည်းမမိတော့ကျွန်တော်မဲကကြုံကခြင်းတွေကိုလိုက်ရိုက်ကနေမိသည်ခေါင်းကိုဖြတ်ပြေးသည့်အကောင်ကိုနှစ်ဖူးခန့်ကရိုက်သည်လက်မောင်းနာကခြင်းကိုလက်မောင်းခန့်ကရိုက်၏ကျွန်တော်ရှေ့မှမဲရိုက်နေတော့ကြောကုန်းကိုဝင်တွေ့တော့ခြင်းလည်းရှိသည်ဒီလောက်ရိုက်နေသည့်ကြားကလက်ပြံပေါ်ကိုဆင်းကဝင်လာတော့ခြင်းကိုအသာငိမ်ဆောင်ကပိုင်မရိုက်သည်တို့တော်မမီထိုချင်းပြန်ဝဲထွက်ရနောက်သို့မဲကလိုက်ရိုက်ရင်လက်ဖွာနာဝဲပြန်လာတော့နောက်ချင်းတကောင်ကိုမိသည်ကျွန်တော်ရိုက်လေချင်းနေကကျွန်တော်နာမှာပူဝဲကပြန်ကလေးလေးဖြစ်သည်ပလဲစိတ်ကန်းကိုပုံကျဲသောဂျပန်နေရင်တွင်လိုချင်းနေကကျွန်တော်နာမှာဝဲကနေသည်ကျွန်တော်လက်မလဲအောင်ရိုက်နေရ၏ The longest day ဆိုသောကားထဲမှာအမေရိကန်တပ်တွေကဂျာမန်နီတင်ထားသောနော်မန်ဒီကမ်းခြေသို့တက်စဉ်ဆက်တနက်နေ့ကမ်းပေါ်ကအပိုင်ပြေးရသောဂျာမန်နီကိုကျွန်တော်သတိရသည်။များစွာသောလူတွေထဲမှသူစိတ်ထင်ရကိုပြစ်ခွင့်ရှိသည်။သူစိတ်ထင်ရရွေးချယ်မှုကလေးတစ်ချက်သည်ဟိုတစ်ဖက်ကဘွားတစ်ခုဆုံချင်းတည်ဆုံချင်းပင်ဖြစ်၏။အခုကျွန်တော်လည်းမျက်စိရှိတွင်မြင်နေရသောဝဲပြန့်နေသည့်ခြေနေများစွာထဲကစိတ်ထင်ရကိုရွေးကရိုက်နေသည်မဟုတ်လား။ကျွန်တော်နှင့်ဤတိုင်းထိုချင်းသေးချင်းမဟုတ်တခါတရံအဝေးမှချင်းကိုကုန်းကဘာကြောင့်မှမသိလိုက်ရိုက်မိတာလည်းရှိသည်လွတ်သွားသည့်ချင်းကိုဇောရှိန်နှင့်သုံးလေးချက်မရမကလိုက်ရိုက်တာမျိုးလည်းရှိသည်ထိုတို့ချင်းရိုက်ရင်ရပင်ကြောင်တက်စင်ကဆန်ရိတ်ငိန်ဆောင်တွင်ကြုံဘူးသောတငယ်ချင်းတယောက်ကိုတတိယမိသေးသည်ဒီကောင်ကညဆိုလျင်သူ့ချင်းနောက်ထဲသို့ချင်းတွေကိုတွင်းကမကုန်မချင်းလိုက်ရိုက်လေးရှိ၏တစ်ရက်လည်းမဟုတ်နှစ်ရက်လည်းမဟုတ်ညစဉ်ဖြစ်သည်ဒီကောင်ကိုတငယ်ချင်းတွေကမော်စကီတိုဟစ်တလာဟုနောက်ကခေါ်ကြသည်ကျွန်တော်တွေးရင်းကခါးကိုဆန့်ကအပေါ်မှာချင်းကိုတီးထည့်လိုက်သည်မိလည်းမိသည်ထိုစဉ်မိန်းမကချက်စည်းခွေထွန်ပြီးသားကိုလာကချသည်နေပါစေပြန်ယူသွားထွန်ထားလိုက်တစ်ဖြန်းဖြန်းနဲ့တော့ကြကလေးနိုးသွားလိမ့်မယ်အေးပါကွကျွန်တော်ပြန်ပြောရင်ချင်းတကောင်ကိုလမ်းကရိုက်သည်မိ၏တူတူပါဆိုနေမှာအတိတ်ပဲမရှိချင်းနေရှောက်ရိုက်နေတယ်ကလေးတော့နိုးတော့မှာပဲမိန်းမကအန်ကိုကြိတ်ကကြိမ်းသည်ခဏငြိမ်လိုက်တော့မှကျွန်တော်တော်တော်မောနေမှန်းသိရ၏ကျွန်တော်လက်ဝါးနှစ်ဖက်ကိုဖွင့်ကကြည့်တော့မဲနက်သောအဆုအဆက်အကြောင်းလေးတွေဖြစ်နေတည်နေကြသောချင်းများကိုတွေ့ရသည်ကျွန်တော်လက်ဖွာကိုငီးကကြည့်နေမိသည်ကျွန်တော်လက်ဖွာနှစ်ဖက်လုံးချင်းသွေးတွေကြောင့်ကက်စီစီဖြစ်ကနေသည်ကျွန်တော်ဘာတွေဖြစ်သွားသနည်းချင်းအောင်ချလိုက်တော့လေမိမအတန်ကိုကြားရတော့လက်ဝါးနှစ်ဖက်ကိုပုတ်ကားချေလိုက်တော့အာလုံးကြီးအမုံများဖြစ်ကားကွာကြကုန်သည်စာဖက်ချင်းစိတ်ဂျင်ပေါင်းမီနဲ့လည်းမရှိတော့သဖြင့်ကျွန်တော်ချင်းအောင်ကိုချကားအထဲသို့ဝင်လိုက်သည်ဆောင်းကိုကြကြနနချုံပြီးပလက်လန်ကကျွန်တော်စဉ်းစားနေမိသည်ကျွန်တော်ဘာဖြစ်လို့ချင်းနေကိုလိုက်ရိုက်နေမိသနည်း secret ကြိုးစားသည့်အတွက်စတင်ရိုက်မိခြင်းဖြစ်တော့လေချင်းများကိုရိုက်နေချိန်မှာ secret ကိုနှမျောရမှန်းလုံးဝသတိမရတော့တာတည်ချပါသည်ကျွန်တော်အခန်းထဲကဟိုဘက်ကတည်းမှာလေးလာတာကျွန်တော်ကလေးရှိသည့်အတွက်ညရည်ညတာထားဖို့မိဖွင့်ထားသဖြင့်ချင်းတော်မိုးကိုကျွန်တော်ထင်လင်းစွာမြင်နေရသည်ကျွန်တော်မြင်နေရသောချင်းတော်မိုးမှာချင်းတကောင်ဟိုဟိုတီတီပြန်ဝဲနေတာတွေ့ရ၏သို့တော့ကျွန်တော်မျက်စိကိုအတင်းမိတ်ကအိပ်ဖို့ကြိုးစားလိုက်သည်နောင်နေမနဲ့မိုးလင်းတော့မိမကကျွန်တော်ကိုချင်းအောင်တဲ့ဝင်ကနိုးသည်ဆက်တနိုင်အောင်ထိုးနေပြီထတော့ထိုးနောက်ဖြန်းကနေချင်းရိုက်တံကိုကြားလိုက်ရ၏မိမကလက်ဝါးနှစ်ဖက်ကိုဖြန်းကနှာခေါင်းကိုရှုံရင်းပြောသည်ကြည့်ပါဦးချင်းကသွေးတွေဝါလို့ပါလားတဲ့နားစင်ပြီးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျမရွှေတုတ်ပါ